အားလုံးမင်္ဂလာပါဒါလေးက30ဝက်60ဝက်တော့မဟုတ်ဘူးเนาะဒီကောင်လေးကဘာလေးလဲဆိုတော့ကျွန်တော်ခဲကောက်လည်းမဟုတ်ဘူးဒါလေးကခဲစုပ်ပိုက်လေးလျှက်စစ်ခဲစုပ်ပိုက်လေးပေါ့เนาะသူ့ရဲ့အပူချိန်ကကျွန်တော်တို့ခဲပျော်တာကတော့30ဝက်လောက်ပဲပုံမယ်60ဝက်လောက်ထိတော့ခဲကောက်တော့မကောင်းဘူးဒါပေမဲ့ဒီကောင်ကခဲကဘာဖြစ်လို့30ဝက်လောက်ထိပဲပျော်လဲဆိုတော့ကျွန်တော်ပြပေးမယ်ဒီကောင်ကခဲဆုပ်တဲ့ခါကျရင်သူကဟိုခဲကောက်ကိုကျွန်တော်တို့ခဲကောက်နဲ့အရင်တိုးလိုက်ပေါ့เนาะခဲကောက်နဲ့အရင်တိုးပြီးတော့မှကျွန်တော်တို့ခဲပျော်တဲ့ချိန်ကျရင်ခဲလေးကိုဒီကောင်ကဟိုဆက်ပြီးတော့ပြောနေအောင်ဆိုပြီးတော့30ဝက်လေးပါတာပေါ့နော်ဒီကောင်ပလက်ပေါက်လေးပါနော်ဒီကောင်ကဒီလိုမျိုးထုတ်မယ်ပြီးရင်ဒီလိုစုပ်မယ်ပေါ့နော်ဒီလိုလေးဒီကောင်လေးအဲ့တော့ဒီခဲကောက်လေးဒီကောင်ပေါ့ခဲကောက်တောင်ဖြစ်တယ်ဒါခဲထုတ်ပိုက်ပေါ့နော်ခဲထုတ်ပိုက်လို့ပဲခေါ်တာပေါ့နော်ခဲရှင်းတဲ့ဟာဒါလေးပေါ့နော်ဒါလေးပြန်ရောက်ထားပါတယ်ဟုတ်နော်ဒါလေးဆိုတော့ကျွန်တော်တို့ခဲဆုပ်ရတာကျွန်တော်ပိုလွယ်သွားတာပေါ့နော်ဒီထိတ်လေးနဲ့နော်ဒါလေးရက်စစ်ဆရာများအသုံးပြုသူများဒါလေးပြန်ရောက်ထားပါတယ်နော်ကျွန်တော်တို့ဒါလေးကိုပလက်ထိုးရမယ်ပလက်ထိုးတိုင်းဒီထိတ်လေးကပူနေမယ်ပူနေတဲ့ခါကျရင်ကျွန်တော်တို့ဟိုခဲကောက်လေးနဲ့တိုးပြီးတော့ဒီကောင်လေးကိုအပေါ်မှာလှုပ်ပြီးတော့ဒီလိုခဲဆုပ်ပေါ့နော်တချို့ကျွန်တော်တို့ capacitor တို့ဘာတို့ RIC တို့ဘာတို့ဖြုတ်ရင်ဒီကောင်လေးသုံးတာပေါ့နော်ဟုတ်အားလုံးပဲကျေးဇူးပါဗျ